င်္ဂလာပါရှင်ကျမကတော့ချီချိုဆက်မှာ TVB ရုံးမြင့်တန်ချားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမန္တလေးတိုင်းပြည်ဦးလေခရိုင်တပိတ်ချင်းမြို့ကိုတော်လှန်ရေးတပ်တွေသိမ်းပိုက်ပြီးနောက်တပ်ဆုပ်ထွက်ပြေးသွားတဲ့စစ်ကောင်စီတပ်စခန်းတွေကိုဩဂုတ်လ25ရက်မှာထပ်မံတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့တော်လှန်ရေးပူးပေါင်းအဖွဲ့တွေစီကသိရပါတယ်ပြည်ဦးလေခရိုင်တပိတ်ချင်းမြို့ကိုပြီးခဲ့တဲ့ဩဂုတ်လ18ရက်ကစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးဩဂုတ်လ19ရက်မှာမြို့ကိုသိမ်းပိုက်နိုင်ခဲ့ပေမဲ့စစ်ကောင်စီအဖွဲ့ဝင်တွေဟာမြို့ဦးတောင်စီဒီဘက်ကိုဆုတ်ခွာသွားကြတာလို့ဆိုပါတယ်ဩဂုတ်လ19ရက်ထိတပိတ်ချင်းကတပ်သုံးတပ်အပါအဝင်ရဲနဲ့ပြည်စော်တီပေါင်းထားတဲ့အင်အား130လောက်ဟာမြို့တွေကထွက်ပြေးတဲ့အတွက်ဩဂုတ်လ19ရက်မှာတော်လှန်ရေးပူးပေါင်းအဖွဲ့တွေကလိုက်တိုက်တဲ့အချိန်ဒုဗိုလ်မှူးကြီးအဆင့်တယောက်နဲ့အတူလက်နက်ခဲယံတွေပါသိမ်းဆည်းရမိခဲ့တယ်လို့အမှတ်1စစ်ဒေသအဖွဲ့ရဲ့တာဝန်ရှိသူကပြောပါတယ်။ဒါ့အပြင်တပိတ်ချင်းမြို့နယ်ကစစ်ကောင်စီတပ်ရဲ့ကွင်း900တပ်စခန်းကိုလည်းရက်ပေါင်း20ကြာဩဂုတ်လ25ရက်မှာအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDY PDF ကထုတ်ပြန်ထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDY PDF နဲ့တပ်ပေါင်းစုတွေဟာတပိတ်ချင်းမြို့နယ်အတွင်းကစစ်ကောင်စီတပ်စခန်း9ခုကိုရခိုင်လကရေကသိမ်းပိုက်ရရှိထားတာလည်းဖြစ်ပါရဲ့ရှင်တပ်ပွဲတွေဖြစ်ပွားနေတဲ့ဂရီနီဒေသမှာဆန်လုံးဝပြက်လက်နေတဲ့စစ်ဘေးရှောင်စခန်းတွေရှိနေပြီလို့ကုညီနေသူတွေကပြောပါရဲခွန်ဆုံးပေးပို့ထားပါရဲ့ရှင်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်နဲ့ဒေသခံတော်လှန်ရေးပူးပေါင်းတပ်တွေကြားဂရီနီဒေတာမှာခုခံတွန်းလှန်စစ်တီဖြစ်ပွားနေပါတယ်စစ်ပွဲတွေကြောင့်3နှစ်ကျော်ကြာအိုးရင်စွန့်ခွာသိမ်းရှောင်နေကြရတဲ့ဖေခုံမြို့နယ်နဲ့ဒီမော့ဆုမြို့နယ်နောက်ဘက်ခြမ်းကစစ်ဘေးရှောင်စခန်းဆက်နှစ်ခုမှာစားစရာဆံပြက်လက်နေတာ6လောက်လောက်ရှိပြီလို့ကုညီနေသူတွေကပြောပါတယ်ဆန်လုံးဝပြက်လက်နေတာစစ်ချောင်းစကန်ဆုစုပေါင်း12ခုရှိပါတယ်ခင်ဗျာတို့ဆန်တက်တာတော့တို့ဟွာလောက်ရှိပြီ6လလောက်ရှိပါတယ်ခင်ဗျာဘိုင်နန်တော်တို့မျိုးလင်းချင်းရောင်ကြီးတို့ဒီလောဘခုဈေးကုန်းတို့ဒီမို့ဆိုအနောက်ချမ်းဘက်မှာရှိတာပေါ့ဒီကျွန်တော်စီဘူးပလော့တို့ကက်ကလိုတို့ဆိုတာတော့ဒီဖေကုံနဲ့ဒီမို့ဆိုအဆက်ကစစ်ချောင်းပေါ့နော်ရွာတွေထဲမှာခိုလုံကြတာပေါ့နော်အဲ့မှာဒီစုပြောင်းတို့စုပြောင်းရွာတွေတို့ဒိုလီစာခေါ်ပရိပလိုတို့ကြတော့ကျွန်တော်တို့ဒီမဆေးပလိုတို့ကြတော့အာကယောအများစုနေထိုင်တဲ့စစ်ချောင်းရွာတွေပေါ့နော်အဲခုစစ်ဘေးရှောင်တွေအတွက်စီစားငရုတ်ကြက်တော်နဲ့ဆန့်အပါဝင်ပေါ့နော်အဲ့ဒါလိုအပ်နေတာပါဂရီနီဒေတာမှာလက်ရှိချိန်ထိစည်ရေးတင်းမာနေစေပါစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ကတ်တိုက်ခိုက်တာတွေရှိနေတာကြောင့်ဒေတာကန်တွေမှာစိုက်ပျိုးစားတောက်ဖို့လုံခြုံရေးအခက်အခဲရှိနေပါတယ်ဒါအပြင်ဒီနှစ်မှာမိုးများတာမြေချောင်းအင်းရိုက်တွေရေကြီးရေရှမ်းတာကြောင့်လည်းစိုက်ပျိုးထားတဲ့စပါးကင်းတွေရင်းနစ်ပြီးပျက်စီးတာတွေရှိပါတယ်ဒါကြောင့်တချို့သောစစ်ဘေးရှောင်တွေဆန့်ပြက်လက်နေတာပါခုချာစစ်ရှောင်ဆိုတိတိတိုင်းပဲမိုးကမိုးကြီးပါလေလေမလောက်တဲ့လူမလောက်ရတဲ့လူများတာပေါ့ရေကောက်ခါတိတော့ရောက်တချို့ကျတော့ပြန်ဆိုင်တယ်တချို့ကျတော့ပြန်မဆိုင်ဆိုတာတိတိတိုင်းပဲခွေးတွေကရွာထဲကိုလည်းနေကြည့်သူလိုက်မနေရနဲ့ဟိုတင်းရဲ့ကျတော့လည်းထုပါတယ်ဒီလိုမျိုးလည်းအများကြီးပြန်နေလို့အစီအမပြေလက်ကိုရဲ့ Greeny Data မှာစစ်ဘေးရှောင်ဦးရေတိတ်နဲ့ချီပြီးရှိနေပါတယ်တနိုင်ငံလုံးအတိုင်းအတာအရကလေးတူငယ်6တန်းအပါဝင် 18.6 တန်းဟာလူသားချင်းစာနာမှုအကူအညီတွေလိုအပ်နေတယ်လို့ UN OCHA ကထုတ်ပြန်ထားပါတယ်ကျွန်တော်ခွန်စော်ဦးပါ TPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ချူချူဆန်ပါကျေးဇူးတင်ပါတယ်ရှင်